ตื่นนะฮูบะเคนี่มีเวกะญอกวยลิลุล่ะเรดิโอครันดอบวะวะดูนาราบุเคละเดอะไคตัยละบุกดูซินยาซินะมิวรากาซุนญาโจโพติริปาตับลาเซกุกิทอดตันนันเนลุซะละตัตตะครุเมโกโกตัมมาเวดาโจโพตาริลุมุลุตะคาเฟพาอากอริวินิล่ะกาซุนญาโจโพติริปาตัมมาตุโกตับลาเซโรตัตตะครุเมบูตันนันเนลุตะโกโกกะญอกุติเซลาเวคโลพาอากอริตัตตะครุเมเวดามาเวโจโพตาริลุมุลุตะคาเฟพาอากอริลุเพลกอชาคลอดิกรูနိုင်တဲ့သကင်ဝီပါကောရီတတာကျူရခါဝီတင်ညာပါနီလာတရတကလဒီနေမေဝဒတာအဆုကတဘလလပါကောရီလူပလက်ကောချဘူတော့မူလာဝဒလကဆုညာချူပိုသူဘောသာစာတိတပိုက်ကေရာဝဒခုနာဝောဒေါ်တနနီလသာကိုလတတခရမေဝောဝီပါကောရီကညာကုတိဆလဝကလကိုပဒုဆပလက်ထူစီဝဲဒီနီလာနော်ခေါ်ပလက်ပမာဝဒတကလဒီတိုနေနေချူပိုတိဖာဒီပတမညောတိုနေနော်ခမညာပတမညောနေကရာရေလိုမလိုတာလာကရေလိုမလိုတာအဖေါ်ကိုနေပဲမူလာလပါချိုးဖို့စာစားတဲ့ဖာနေအတနာပအတသိညာတဲ့ဖာနေခဲကဒိုနေပဲကလုကလုလားကဒိုနေပဲတော့တကညောကဘွားပါနေလခဆူညာကဒီကဲရဘခုနာဒီပတမလာရောပါကဲရဘတာဟာကဲရဘဝဲခုနာဝိုင်းခေါပလို့လပမာတတ်ကဒီတို့နေရပမူလာလပတူပါပနာပကတလတာဘတ်ထွဲတော့ကမလမေကတာနာနေလာတာလတတ်တခရမေအပူမေကနေအဝတ်တဲ့ညနာပတ်တလဝဲကဒိုနီယာတမလိုဝဲလာတရတကလေဒီဆိုရနေမကွာပဲဘလူးဘက်ကချောက်ဒီမတာဆိုတတော့နိလကဟဲပတူပတ်ဒီပတ်တလပကရစမာတနည်းတဘလားတနည်းတဘလားလောက်မီဒါကျိုးအတရလိုမလိုအတတကလေဝဲပတူပါလပကမာတနည်းတဘလားတနည်းတဘလားတာဝစာမေဝစာဒီနေပမပမလာတော့ပနံပတ်တလပမာနေလာပမာနေတော့ပကရစမာတနည်းတဘလားနည်းတဘလားတော့ကြိုတဲ့ဖာတော့ကပခုပကအားရောကိုကိုနော်အာတာရတက်တဲ့ activity ဘယ်တဲ့ဖာနာကြီးရပကမအားရော activity အတကောဖိုတဲ့ဖာတွေပမူလာပတတပါဦးကြိုပတာရလို့မလို့တာရတက်လေဘလဝဲနေနဲ့တဆကင်နွေဖာကော်ရီတတချိုတသိနတော်ဖူပုံမြတတချိုမှုဘူးလက်လာဟေးတကတချိုချီလက်တို့တဖူချိုကလဒီတဖူချိုမေဝတာတဖူချိုကြိုပမှုခွာတဲ့ဖာဝဲလကွဲစကူဝဲတာဖလက်ပေါ်ပုံမှုပိုခွာဖလက်ခါပြတုဘခွာလမကြကောဒါလမနာကနေသဝိပရဝဒယကကညောတသဝိဒေါတဆေတလာတာဂလိပရတိတဖမတကူရကေတညာပါနီလောလချပိုတရလမလိုတရတကလေခုနေတညာအထဘဝရဘခါတော့တတခရမေတော့တမသကူတာကေနေတသိနတဖူဖို့မြတတကျိုးမှုငေဖူအတော်တချီကျိုးဖို့စမုသောစီဝဲဒီနီလောရေဩဝဒဖေနိကိနိတနီလေတချီဝဒလကဘလိုဂျန်နန်ဘလောမောအဒိတိဝရမေသနာသဒိတဖဒိနိဝရမုန်ကောလာသဒိတဖတော့အဝဲတလတကလေတတော်တတော်ခါချေဒီတော်လာတာခါချေဦးဒီလေဒီလေနေအဝဲတင်ရအရဘိုင်မောဒါတရလက်တချေတလာအဝဲတပတုပတာတိဖိုင်ဒိုနေပါအရဝဲလာဒါတော့အဝဲခါစညာဘကကေရာကုနာကုနာကနေဘကဘမေပွာလာအတေတကောရမေရာဒီလေနော်ဘကဘတကောရမေရာလက်ကလေကလုကလေဒီလေဒီလေနော်ဒီတော့တိုက်တကလေခါရကလေတာကြီးကိုကနေဘကဘရက်ကလေဒီလေနေဒိုထောရပတချုံမှုတွေပါမောဘာခတိုက်တက်လေခိုင်တယ်တပတ်ထွေးတယ်တက်တော့ခတာရတက်လေဝဲဘောကိုနေနိုက်တသကင်းနီဖာကော်ရီတတကျိုးတချီတတကျိုးဖိုးနော့ထူလာ SCC ကဝဲဒီနီလားလဲပါတချီလို့ဘလော့ခ်နဲ့ခုနတိတဖာနဲ့ပတ်ဆောကဘောနဲ့အဂေးဘာစာနေရတော့တမဲနဲ့အဂေးအားထော်နေတဲ့ဒဲရဲဒဲကျိုးဖိုးဒီပတာလေးလို့မလို့နေတချီပါကျိုးဖိုးတခါတော့တခါနဲ့တော့ပဟဲဘလော့ညာနေတော့တခါတော့တခါနဲ့ပတချီဒီတော့ကျိုးတဖယ်ဖယ်ရေးလာတာပူပူတတီပါမဟုတ်ရတော့တဲမဲအမကြီးတော့အားတော်လဲအကျိုးဖိုးဖယ်ဖယ်ရေးလာတာတီတီနေပဲအဲ့ဒီတော့တာဘဘလူးမြေနဲ့မိပူတီလာတာဆိုကျိုးတရေးလို့မီတော့တခါခါဆိုနကော့တော့တာဒီအနီညောနကွဲမလို့တာနဲ့အနီညောကျိုးဖိုးတရေးလို့မလို့ဒီနိဖာအကော်ရီတက်ခရကောချဘူးတမဝဲရကိုမှုနေတဲ့အဝဲဒါဆိုတနေချာကော့ဆတ်စစ်ကောတမဝဲရအဝဲတော့လူပလက်ကောချခောနိမြို့ရတာဆိုတော့ဘလော့တော့ခဆူညာတောက်စာမြေကနိတရရတက်လေဒီဒီဖာနေကစမဝရခဆုညာကွကွရေကိုရီကုသိပဘုံဘန္ဒာတိဖာစီဝဒနီလား